မေတနည်းတယောက်အနေနဲ့ဖခင်ကိုဆွန့်လွတ်ခဲ့ရတယ်။ဇနီးတယောက်အနေနဲ့ခင်မွန်းတယ်ကိုဆွန့်လွတ်ခဲ့ရတယ်။မိခင်တယောက်အနေနဲ့သားနှစ်ယောက်ကိုဆွန့်လွတ်ခဲ့ရတယ်။လူသားတယောက်အနေနဲ့စီးစိမ်တွေကိုဆွန့်လွတ်ခဲ့ရတယ်။အမျိုးသမီးတယောက်အနေနဲ့လွတ်လပ်ခွင့်တွေကိုဆွန့်လွတ်ခဲ့ရတယ်။အသက်ရှင်ရတဲ့ဆွန့်လွတ်ခဲ့ရခြင်းများမှာသူလုံးဝမဆွန့်လွတ်ခဲ့တာဆိုလို့ငါတို့ပြည်သူတန်း60ကျပြဆံမိုးစော်ဖြစ်ပါ